အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအောက်ဇာသင်းလေးကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းကတော့အခုလောလောဆယ်မှာသူတို့အသင်းရဲ့ခံစစ်ပိုင်းအတွက်ဒါ Nice ရဲ့နောက်ခံလူ2 Dibu ကိုစိတ်ဝင်စားလျက်ရှိတယ်ဒါတကယ်လို့များ Rafael Varane တယောက်ကလပ်ကထွက်ခွာသွားပြီး Saudi ကိုပြောင်းရွှေ့သွားခဲ့ရင်အစားထိုးနိုင်ဖို့စိတ်ဝင်စားနေတာပါဒါထူဒီဘိုကိုလိုချင်တဲ့အသင်းတွေအများစုရှိပေမဲ့ယူနိုက်တက်ကတော့ကာလာရှီချာစိတ်ဝင်စားပြီးတော့ခေါ်ယူနိုင်ဖို့ရှိပြီးတော့နီးစ်ကတန်း50နဲ့60ကြားရရင်ထွက်ခွာခွင့်ပေးဖို့ရှိတယ်လို့ဆိုတဲ့မန်ချက်စတာယူနိုက်တက်အသင်းကချန်ပီယံလိဂ်ကစားတဲ့ကိုပင်ဟေဂင်နဲ့ပွဲမှာမာကက်စ်ရက်ရှ်ဖို့တိုက်ရိုက်အနေနဲ့ထုတ်ပယ်ခံရတဲ့ပုံကိုအဲရစ်တန်ဟာကစိတ်ပြက်လည်းရှိတယ်ဒီအချိန်မှာယူနိုက်တက်ကနှစ်ကိုးပြက်နိုင်နေပြီးတော့မှမထင်မှတ်ပဲကန်ဆိုးခဲ့တဲ့အခြေအနေကနေဒိုက်ယက်အန်ဒီဗီယာကြီးထုတ်ပေးခံရတဲ့အပေါ်ဂျေမီကာရကာကတော့ဒီလိုမျိုးအနှေးပြောက်ွက်တွေကိုတကယ်ကိုစိတ်ပြက်ကြောင်းနဲ့အဲ့လိုမျိုးဟာတကယ်ကိုစိုးဝါတဲ့အခြေအနေမျိုးကိုဖန်တီးပြီးတော့ထုတ်ပေးခံရတာမှန်ပေမဲ့ဒါဟာဘယ်တော့ကမှအညီမဟုတ်ခဲ့ဘူးဆိုပြီးတော့သူကတော့တုံ့ပြန်ရေးသားခဲ့တာလည်းဖြစ်တယ်မန်ယူရဲ့ရဲ့ကိုယ်လက်စားပါကာလိုကက်ဆမီရိုတယောက်ဒဏ်ရာကြောင့်ဒီဇင်ဘာလမှပြန်လာမယ့်အချိန်မှာဆိုဒီကလပ်တွေကစောင့်ရသည်မှာသူ့ကိုခေါ်ချင်နေတယ်။နွေရာသီအထိမစောင့်ပဲစောင့်ရသည်ဈေးကွက်မှာကက်ဆမီရိုကိုရရှိရင်ယူနိုက်တက်ရှီကခေါ်ချင်နေကြောင်း90မိနစ်မှာဖော်ပြထားပါတယ်။မန်ယူနိုက်တက်ကတော့အခုလောလောဆယ်ရာသီအစမှာဒါပရီးမီးယားလိဂ်ပွဲစဉ်အပါအဝင်ပြိုင်ပွဲစုံမှာ9ပွဲထိရှုံးထားတယ်ရာဒီဇာ18ပွဲမှာပြိုင်ပွဲဆုံးအတွင်းမှာ9ပွဲတိရှုံးထားတဲ့ United အတွက်ဒါဟာနှစ်ပေါင်း80ကျော်အတွင်းမှာဒါအဆိုးဝါးဆုံးမှတ်တမ်းဖြစ်လို့ Manchester United အသင်းရဲ့နီးပြား Eric Ten Hag မှာလည်း pressure တွေတောင်းလျှောက်များနေတာဖြစ်ပါတယ် Man United အသင်းကအခုလောလောဆယ်မှာဒါတန်ရာပြဿနာတွေများစွာရသလိုသူတို့အသင်းလွယ်လွယ်ကူကူနဲ့ penalty တွေဇက်တိုက်ပေးခံရတဲ့ပုံကိုစိတ်ပြည့်လည်းရှိတယ် United က Premier League ဒါသူတို့အသင်းတပိုင်းတစ်လျှောက်ပထမဆုံးချိန်လီဘွေးဆက်တိုက်ပနဒီပေးခံရတာဖြစ်ပြီးတော့ဒါဟိုတနေ့ကကိုပီဟေဂင်ဘွဲမှာသူတို့ကလည်းပနဒီရခဲ့ပေမဲ့ယူနိုက်တက်ကအဲ့ဘွဲကိုရှုံးသွားခဲ့တယ်တော့ယူနိုက်တက်ဘုံအဖွဲ့ကတော့အဲရီတာဟာပိုယူကြည့်မှုပေးထားပေမဲ့ချန်ပီယံလိရှုံးဘွဲကသူ့ရဲ့အနာဂတ်ကိုတကယ်ကိုပရက်ရှာဖြစ်စေပြီးတော့ထောက်ခံရမယ်ဒီပြစင်မှာထိတ်ဆုံးနေရာကိုတတ်လာခဲ့ပြီဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့လူငယ်ကစားပါအာမတ်ဒီယာလိုကိုလက်စတာစီးတီးကခေါ်ဖို့လုပ်နေတယ်အာမကဒဏ်ရာပြဿနာကြောင့်တောင်းလျှောက်နားနေပြီးတော့ဇန်နဝါရီကာလမှာပြန်လာနိုင်ပွဲရှိတဲ့အချိန်လက်စတာစီးတီးကသူ့ကိုခေါ်ချင်နေတာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်အသင်းရဲ့ဒါတိုက်စစ်မှုမာကက်စ်ရက်ရှ်ရဲ့အကူဖြစ်သူဟာဒါအိမ်တွင်းအကြမ်းဖက်မှုဖြစ်ခဲ့တဲ့အတွက်ကြောင့်အမေရိကန်နိုင်ငံဖလော်ရီဒါမှာဖမ်းဆီးထိန်းသိမ်းခံရပါတယ်ယူနိုက်တက်ရဲ့ဒါတိုက်စစ်မှုရက်ရှ်ရဲ့အေဂျင့်ဖြစ်ပါဆောင်ရွက်နေတဲ့ဒါသူကဒါမိုင်ယာမီမှာအိမ်တင်းအကြမ်းဖက်မှုဖြစ်တဲ့အတွက်ရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းခဲ့ကြောင်း Telegraph မှာဖော်ပြထားပါတယ်လီဗာပူးအသင်းကတော့ Real Betis ရဲ့အသက် session အရွယ် Senegal တောင်ပိုင်းကစားမှာအစာမီဒီယာလိုကိုစိတ်ဝင်စားလေရှိတယ်ဒီစားမလေးကိုရာကန်ကလော့တို့လေ့လာနေတာကြာရှိလို့လီဗာပူးအသင်းကဘတ်တစ်အသင်းမှာခြေစွမ်းပြနေတဲ့ဒီစားမကို Premier League ကိုခေါ်ချင်နေတာလည်းဖြစ်တယ်လီဗာပူးအသင်းကမူချန်ဂလန်ဘက်ရဲ့ပြင်သစ်ကိုလည်းကစားမမာနူခိုနေကိုစိတ်ဝင်စားစေဖြစ်တယ်ပြီးခဲ့တဲ့နွေရာသီတဲကတောက်လျှောက်ခိုချင်တဲ့ဒီစားမကိုကလော့တို့ကတောက်တကြောပြန်စိတ်ဝင်စားနေသလိုဘိုင်မြူနစ်အသင်းကလည်းခိုနေကိုဆက်သွယ်ထားစေဖြစ်တယ်တီယာဂိုအက်ကန်ထရာတယောက်ယာဗီကိုမှစာချုပ်တက်တန်းကုန်ဆုံးတဲ့အခါအသင်းကထွက်ခွာဖို့ရှိနေတယ်လက်ရှိနေထိုင်ရာကလပ်ဘက်ကတက်တန်းမတိုးတော့တဲ့အချိန်ဘာစီလိုနာအသင်းဂျူဗန်တက်စ်နဲ့လာလီဂါကလပ်အသင်းတွေကတီယာဂိုကိုချိုးပန်းနေတာပါဒါလီဗာပူးရဲ့နောက်ခံလူအီဘရာဟင်မာခနာတေးကတနေ့နေ့တစ်ချိန်ချိန်မှာသူ့အနေနဲ့ပြင်သစ်ကိုပြန်ပြီးပါရီစိန့်ဂျာမင်မှာကစားချင်တယ်လို့ဆိုထားတယ်။ Leipzig ကနေပြီးခဲ့တဲ့နှစ်နှစ်ကျော်ကခေါ်ယူထားတဲ့ဒီဇာမားကကလော့ရဲ့အသင်းမှာအရေးပါတဲ့ခံစစ်မှုဖြစ်နေတာဖြစ်တယ်။ဒါပေမဲ့လည်းပြင်သစ်ဇာမားဟောင်းဖြစ်သလိုပြင်သစ်ဇာမားဖြစ်သလိုပြင်သစ်လည်းပြင်စင်အသင်းအများစုပါဝင်တဲ့ပါရီစိန့်ဂျာမင်မှာပြန်ကစားဖို့ခနာတေးကစိတ်ဝင်စားနေတယ်လို့ဆိုပါတယ်။လီဗာပူးတီးတဲ့ဒါအန်ဒရီကိုတောက်လျှောက်ဆောင်ကြည့်လေရှိတယ်ဟိုတနေ့တော့ကပါမီယက်စ်ကဒါဟိုတနေ့ကဖရူဘီနက်စ်နဲ့ဘူကာချီရိုကိုကစားခဲ့တဲ့ပွဲမှာလီဗာပူးကလည်းအာဆနယ်လိုပဲကင်းတောက်တီးဆီလုပ်ခဲ့သလိုပရီးမီးယားလိဂ်ကဝက်ဆန်လည်းသူ့ရဲ့ခြေစွမ်းကိုလေ့လာခဲ့တယ်ဒါကလော့ကတော့ဒီကစားမကိုခေါ်ယူနိုင်ဖို့ယုံကြည်မှုအပြည့်အဝရှိနေကြောင်းဖော်ပြထားပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားစရာပါအားလုံးချစ်တူပါတယ်